blue လိုမျိုးလဲတော်သားမဆန်ဘူးဗျာဟဲ့လားဆိုတော့အဆင်ပြေဒါမျိုးသားတွေတုံးတာဆိုတော့ကျွန်တော်မျိုးသားတွေတုံးတဲ့ switch ကိုတုံးမယ် Oh my god ဒီဗီဒီယိုကကျွန်တော်လုပ်နေတာကြာပြီပေါ့နော်ဒီဗီဒီယိုကျွန်တော် project တစ်ခုအနေနဲ့လုပ်နေတာကြာပြီအဲ့ဒါဘာလဲဆိုတော့ကျွန်တော် keyboard တစ်လုံးဆင်ထားတယ်အဲ့ကြောင့်လည်းပြောအောင်ဒီဗီဒီယိုအစားအဆုံးကိုကျွန်တော်လုပ်တာတစ်လဝန်းကျင်လောက်ကြာတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ပြီးရင်ဖြည်းဖြည်းချင်းဆက်ရှင်းပြမယ်ဒီဗီဒီယိုကိုစလုပ်တဲ့အချိန်တုန်းက K နဲ့အခု K နဲ့လည်းမတူတော့ဘူးဗီဒီယိုစလုပ်တုန်းကကျွန်တော်လူပြိုအခုမိမရပြီအဲ့ဒါလည်းမတူတော့ဘူး keyboard ဆင်တယ်ဆိုတာဘာကိုပြောတာလဲ custom mechanical keyboard ဆိုတာဘယ်သူတွေဆင်တာလဲဘာလို့ဖို့ဆင်တာလဲဗီဒီယိုလေးစလိုက်အောင် okay TBH ကနေကြိုးစားပါတယ်လောကလေးလိုက်တာဒီနေ့ကျွန်တော်တို့custom mechanical keyboard လေးတွေအကြောင်းလည်းပြောမယ်ပေါ့နော်ပထမဆုံး custom mechanical keyboard ဆိုတာဘာလဲနာမည်ရဲ့အတိုင်းပဲဗျာကိုယ့်ဘာသာကို custom လုပ်ပြီးတော့ဆင်ရတဲ့ mechanical keyboard ဒီလိုမျိုး keyboard တွေကဒါ store board ပေါ့နော် pre built ပေါ့သူတို့ကအကုန်လုံးဆင်ပေးပြီးသားကိုယ့်ဘာသာကိုဘူးဖွင့်ပြီးတော့ကိုယ့်ဘာသာကိုဒီတိုင်းသုံးရုံပဲဒါပေမဲ့ custom ကကြတော့ကိုယ့်ဘာသာကိုအစိပ်ပိုင်းတွေရွေးလို့ရတယ်ကိုယ့်ဘာသာကိုလှုပ်ချင်တာတွေလှုပ်လို့ရတယ်ဗျာဘာဖြစ်လို့ဒီတိုင်းသုံးလို့ရနေတဲ့ keyboard ကိုမှအလှုပ်ရှုပ်ခံပတ်စံကုန်ခံပြီးတော့ကိုယ့်ဘာသာကိုဆင်မှာလဲဆိုတော့အဓိကအဖြေကတော့ကိုယ့်ဘာသာကိုကြိုက်တဲ့ personalization လုပ်လို့ရတယ်ကိုယ့်ဘာသာကို customize လုပ်လို့ရတယ်ကိုလိုချင်တဲ့ကိုကြိုက်တဲ့ form factor ကိုကြိုက်တဲ့ခံစားချက်ကိုကြိုက်တဲ့အတန်အကုန်လုံးကိုအစဆုံးကိုယ့်ဘာသာကိုဖန်တီးလို့ရတယ်ဒီ pre-built တွေမှာကျတော့ရွေးချယ်စရာပုံမှန်အဖြစ်3ခုလောက်ပဲရှိတယ်ပေါ့နော် linear ရှိမယ် tactile ရှိမယ် clicky ရှိမယ်ဒီလောက်ပဲရှိမယ်ဒါပေမဲ့အခုကျွန်တော်ဒီနေ့ keyboard နှလုံးဆင်ပြမယ်နှလုံးကတိတ်တော့မကွာဘူးဆိုတော့ဘာတွေကွာလဲဘာတွေမကွာဘူးလဲပေါ့နော်အဲ့ဒါဒီချက်ကြည့်မယ် okay ဆိုတော့ပစ္စည်းတွေခဏအရင်ဖယ်လိုက်မယ်နော် this morning ပထမဦးဆုံးအနေနဲ့ကပထမဦးဆုံးအနေနဲ့က case ပေါ့နော်ဒီကောင်တွေကို case လို့ခေါ်တယ်keyboard custom keyboard စဝယ်တော့မယ်ဆိုလို့ရှိရင်ပထမဦးဆုံးရွေးတဲ့အပိုင်းပေါ့နော်ဒီကောင်ကပြောမယ်ဆိုလို့ရှိရင် PC ဆင်တဲ့နေရာမှာဆိုလို့ရှိရင်ဘာနဲ့တူလဲဆိုတော့ကိုယ့်ရဲ့ case နဲ့တူတယ်ကိုယ့်ရဲ့ component တွေထည့်ရမယ့်နေရာပေါ့နော် okay ဆိုတော့ဒီ case ကကျွန်တော်တို့ Monsgeek ရဲ့ M1 ဆိုတဲ့ကောင်75 form factor ပေါ့နော်75ဆိုတာ key 85လုံးအကျမ်းမြင့်ပါတယ်ပေါ့ဆိုတော့အထဲမှာဒီ steps လို့ခေါ်တဲ့ stabilizer တွေပေါ့နော်ဒီ key အရှည်တွေspace bar တို့ tab တို့ shift တို့ backspace တို့အဲ့ဒါတွေမှာသုံးမှုအတွက် stabilizer တွေပါမယ်ဆိုတော့ကိုက tape mod လုပ်ချင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်သုံးဖို့အတွက် tape ပါမယ်ဒီကောင်မှာက coil cable လေးလည်းပါတယ်ဒါကကြတော့ခုန steps တွေတက်ဖို့အတွက် tool လေးတွေပေါ့နော် okay ဆိုတော့ဒါကိုဖယ်လိုက်မယ်ဆိုရင်ကောင်းမကောင်းဆိုတော့ quality ကောင်းတဲ့အဲ့ဒီ board တွေပေါ့နော် case တွေပေါ့အဲ့ဒီ case တွေနဲ့ quality မကောင်းတာနဲ့ဘာကွာလဲဆိုတော့အဓိကအဖြစ်တော့ build quality ကွာတာပေါ့နော်ဒီကောင်ဆိုလို့ရှိရင်သူက aluminum နဲ့လုပ်ထားတာလုံးဝ solid အတုံးကြီးတော်လေးတယ် oh my god ဒီမှာ rotary encoder လေးပါမယ်okay အနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ back plate လေးပါတယ်ပေါ့နော်ဒီမှာ serial number ဘာညာပါမယ် feed ပါမယ်ညခုနကဘူးထဲမှာပြဖို့ကြံနေလို့ဒါက stabilizer တွေမှာသုံးတဲ့ tape တဲ့အတန်ပိုကောင်းအောင်ပေါ့နော် okay ဆိုတော့ board အကြောင်းကိုပြန်ပြောမယ် oh la la ဒီကောင်က USB-C နဲ့ဒီ model က Bluetooth တော့မရဘူး wired only ပဲပေါ့နော်ဆိုတော့ကိုကဒီ wireless တွေပါလေလိုချင်တယ်ဆိုလို့ရှိရင်ဒီ PCB ဒါမှမဟုတ် board အခုကျွန်တော်အနေနဲ့မှာဆိုလို့ရှိရင်ဒီ case ပေါ့နော်အဲ့ကောင်တွေက support လုပ်ဖို့လိုတယ်ဒီကောင်ကcustom build မှာပြောမှဆိုအနုဆုံး build လို့ပြောလို့ရတယ်အကုန်လုံး build baby သားပေါ့နော်ဒီ shell ကိုလည်း
ဆင်ပေးပြီးသားဒီမှာ gasket တွေပါတယ်သူတို့ဘာသာသူတို့တက်ပေးထားပြီးသားဒီအောက်မှာ foam တွေပါတယ်ထည့်ပေးထားပြီးသားကိုကဘာလို့ဖို့ပဲလိုလဲဆိုလို့ရှိရင်ဒီမှာ switch တက်ဖို့လိုမယ် key cap တက်ဖို့လိုမယ်အဲ့ဒါပဲတန်းသုံးလို့ရတယ်နည်းနည်း hardcore ဖြစ်တဲ့ကောင်တွေဆိုလို့ရှိရင်ဒီ switch တက်တာတော့မှကိုယ့်ဘာသာကို gehe ဆော်ရတဲ့ဟာပေါ့နော် gehe ဆိုတာဟုတ်ပါဘူးအဲ့ဒါဘယ်လိုခေါ်လဲ solder လောက်တာကိုမြန်မာလိုဘယ်လိုခေါ်လဲ solder လောက်ရတယ်ဗျာအဲ့မျိုးဆိုလို့ရှိရင်မစားတာဘူးပေါ့နော်ဒီကောင်ကတော့ noob friendly ဖြစ်တယ်ပေါ့ကျွန်တော်တို့လို noob လေးတွေအတွက်ကိုဒါပဲဆိုတော့ဒီကောင်မှာဆိုလို့ရှိရင်ဒီကောင်ရဲ့ဒီ plate က plastic ပေါ့နော် plastic နဲ့မဟုတ်ဘဲနဲ့ brass နဲ့တို့ aluminum နဲ့တို့အဲ့ဒါတွေလည်းရှိသေးတယ်အဲ့ဒါတွေကဘာကိုကွာစီလဲဆိုလို့ရှိရင်ကိုကစာရိုက်လိုက်တဲ့အချိန်မှာထွက်တဲ့အတန်ကွာတယ်brass ဆိုလို့ရှိရင် high pitch sound ပေါ့နော်နည်းနည်းအတန်ဆူဆူလေးထွက်မယ်ဒီကောင်ကကျတော့ plastic ဆိုတော့ low pitch sound လေးထွက်မယ်ပေါ့နော် tok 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 နဲ့ clack နဲ့ right ဒါတို့အဲ့လိုခေါ်တယ်ပေါ့နော်ဆိုတော့သူတို့ရဲ့ဒီမှာသုံးထားတဲ့ gasket ကြောင့်လေအတန်ကွာနိုင်တယ်လို့ဒီ material ကြီးကြောင့်ပေါ့နော်ဒီ housing ကြီးကြောင့်လေအတန်ကွာနိုင်တယ်ပြီးတော့အထဲမှာထည့်ထားတဲ့ foam တွေကြောင့်လေအတန်ကွာနိုင်တယ်အတန်က switch နဲ့ပဲဆိုင်တာမဟုတ်ဘူးပေါ့နော်ဒီ case တစ်ခုလုံးနဲ့လည်းဆိုင်တယ် okay damn ဘယ်ကိုရှိုးလိုက်ဟွာလာလာ okay okay ဆိုတော့ဒီကောင်နဲ့အတူတူသုံးဖို့အတွက်switch လေးတွေအကြောင်းပြောမယ်ပေါ့နော် case ရွေးပြီးပြီဆိုလို့ရှိရင်ကိုကဘာ switch သုံးမှာလဲအဲ့ဒါကိုတစ်ချက်စဉ်းစားရမယ်ကျွန်တော်ဒီနေ့ရွေးထားတာက Echo ရဲ့ lavender purple ဆိုတဲ့ switch ပေါ့နော်အဲ့ဒါ loop လုပ်ပြီးသား loop လုပ်တယ်ဆိုတာချောစီတုပ်ပြီးသားပေါ့နော်နည်းနည်းပုတ်ပြီးတော့ smooth ဖြစ်မယ်ပေါ့okay ဆိုတော့ဒီ switch အကြောင်းကိုကျွန်တော်တို့နည်းနည်းပြောမယ်ဒီကောင်ကtactile type ပေါ့နော် tactile type ကျွန်တော်တို့ mechanical keyboard တွေမှာဆိုလို့ရှိရင် type က generally 3ခုပြောလို့ရတယ် linear ရှိမယ် tactile ရှိမယ်ပြီးတော့ clicky ရှိမယ်ဒူတော်မမဲနဲ့ရင်းနှီးတဲ့ဟာတွေဆိုလို့ရှိရင် cherry mx switch တွေပေါ့နော် cherry mx red ဆိုလို့ရှိရင်ဒါ linear cherry mx brown ဆိုလို့ရှိရင် tactile cherry mx blue ဆိုလို့ရှိရင်ဒါ clicky ပေါ့ဒီကောင်က tactile ထဲမှာရောက်တယ်အဲ့ဒါဥမာဒီကောင်က operating force ကဒီ bottom out ဖြစ်ဖို့အတွက် force က36 gram အဲ့ဒါဥမာ plus or minus 5 gram လောက် variation ရှိမှာပေါ့နော်travel ကစုစုပေါင်း4 to 4.5 mm လောက်သွားမယ် pre travel ဆိုတာကခလုတ်ကို register မလုပ်ရသေးခင် point က 1.9 plus or minus 0.3 mm tactile position က 0.5 mm ဝန်းကျင်လောက်မှာဖြစ်တယ် tactile force က50 plus or minus 5 gram ရှိတယ်ဒါသူရဲ့ specification တွေပေါ့နော်specification တွေကကိုကအရင်တုန်းကဘာ keyboard မှဘာ mechanical keyboard မှတေချာမသုံးဘူးဆိုလို့ရှိရင်နည်းနည်းနားလည်ရခက်တယ်ဘယ်ဟာမျိုးကဘယ်လိုခံစားရလဲဆိုတာကိုကတခုခု reference point ရှိတော့မှအဲ့ဒါကိုခံစားလို့ရမယ်ပေါ့နော်ကျွန်တော်ကတော့တေချာတယ်ကျွန်တော်ကအရင်တုန်းက keyboard တွေမှာလည်းကျွန်တော်က tactile ကိုကြိုက်တယ်အဲ့ဒီဟာကိုကြိုက်တာပေါ့နော်သူက linear လိုမျိုးလဲအရင်ချောချောကြီးမဟုတ်ဘူးဟို blue လိုမျိုးလဲတော်သားမဆန်ဘူးဗျာဟုတ်လားဆိုတော့အဆင်ပြေဒါမျိုးသားတွေတုံးဆိုတော့ကျွန်တော်မျိုးသားတွေတုံးတဲ့ switch ကိုတုံး okay ဆိုတော့ဒီကောင်ကြည့်မယ်အိုးယာပြောလို့ပြောမှာမဟုတ်ဘူးဒီကောင်လေးကလေဈေးတာပြောမယ်ဆိုတက်တာလဲဆိုတာ custom mechanical လောကမှာဆိုတက်တာပေါ့နော်ဒါပေမဲ့သူ့ရဲ့ packaging လေးတွေကတော်တော်မိုက်တယ် clearation ရိုသေးလေးတွေပဲပေါ့နော်ဆိုတော့သူတို့ကဒီမှာ switch တဘူးစာမှာ45ခုပါတယ် switch 45ခုပါတယ်တော်တော်မှရိုင်းတယ်လူလေလေးကြတယ်ပေါ့နော်ဘာလို့လဲဆိုတော့အသေးဆုံး keyboard က60တော့အနည်းဆုံးရှိတယ်ဆိုလိုချင်တာကခမ ्या တစ်ဆက်တည်းဘယ်တော့မှဝယ်လို့မရဘူးခမ ्या ဘာသာခမ ्या 60ပဲဆင်75ပဲဆင်80ပဲဆင် TKL ပဲဆင်ဘာပဲဆင်ဒီ full size ပဲဆင်အနည်းဆုံး2ခုဝယ်ရမယ်ဆိုတော့ကျန်တဲ့ဟာလေးနည်းနည်းပို့မယ်ပေါ့နော်ဒါပေမဲ့ဘာပဲပြောတစ်ခုပြတ်သွားပြီဆိုလို့ရှိရင်နောက်တစ်ခုကောက်လဲလိုက်လို့ရတယ်အဲ့လိုအားသာချက်လေးတော့ရှိတယ်ပေါ့ဆိုတော့ဒါကတော့သူ့ရဲ့ switch ပေါ့နော်ဆိုတော့ switch တွေမှာတော့ type အမျိုးမျိုးရှိတယ်ကျွန်တော်တို့ဒီနေ့ဆင်မဲ့ type ကဒီလိုမျိုး type ပေါ့နော်တချို့ဟာတွေကဒီလိုမျိုးပင်2ခုပဲပါမှာမဟုတ်ပင်စုစုပေါင်း5ခုပါတဲ့ဟာရှိတယ်ပင်2ခုလို့ပြောရမလား3ခုလို့ပြောရမလားပေါ့နော်အလဲက stem တစ်ခုရယ် contact point က2ခုရယ်တချို့ဟာတွေကစုစုပေါင်း5ခုပါတဲ့ဟာတွေရှိတယ်ဆိုတော့ကိုဆင်မဲ့ keyboard နဲ့ကိုဆင်မဲ့ PCB နဲ့
ကိုသုံးချင်တဲ့ switch နဲ့ compatible ဖြစ်မဖြစ်အဲ့ဒါလည်းတစ်ချက်ကြည့်ဖို့လိုတယ်ဒီကောင်ကိုတက်လိုက်မယ်ပေါ့နော် okay အဲ့လိုထည့်လိုက်ရုံပဲအတက်လေးတော့နည်းနည်းဝင်လာပြီ okay ဆိုတော့နောက်တစ်ပိုင်းအောင်ဆက်မယ် custom mechanical keyboard တွေဆင်တော့မယ်ဆိုလို့ရှိရင်နောက်ဆုံးအနေနဲ့ကျွန်တော်ရွေးလေးရှိတာကရွေးလေးရှိတာဆိုအရင်တော့ဆင်မှုလာကြတယ်ဒါပေမဲ့ဒါပထမဆုံးဆင်တာဒါပေမဲ့ whatever man နောက်ဆုံးအနေနဲ့ရွေးတင်တာက key gap ပေါ့နော် key gap ဆိုတာတော့အပြင်ကနေမြင်ရတဲ့ဟာပေါ့အဓိကအားဖြင့်တော့ကိုကဘာအယောင်ကြိုက်လဲဘယ်လို material ကြိုက်လဲပုံမှာရွေးလို့ရတယ်တချို့ကောင်တွေကပါတယ်တချို့ကောင်တွေကထူတယ်တချို့ကောင်တွေကအတန်တစ်မျိုးထွက်တယ်နောက်တစ်ကောင်တွေကအတန်နောက်တစ်မျိုးထွက်တယ်ဆိုတော့အတန်ကိုပြောင်းလဲစေတဲ့ခန်းစားချက်ကိုပြောင်းလဲစေတဲ့အထဲမှာ key gap တွေလည်းပါတယ်ဆိုတော့ switch ကြီးပဲရွေးလို့မရဘူးပေါ့နော်တော်တော်များများအမြင်မှားကြတာအဲ့ဒါပေါ့ okay ဆိုတော့ကျွန်တော်ကတော့ထုံးစံတိုင်းပဲပေါ့နော် TBH Labs ဖြစ်တဲ့အလျောက်အပြာနဲ့အဖြူနဲ့ပေါ့အဲကျွန်တော်ရဲ့ favorite color ပေါ့နော် okay ဆိုတော့ဒီလိုဘူးလေးနဲ့လာတယ် Ta-da! Oh my lord! So my okay ဒီ key cap ကသူက double shot PBT version ပေါ့နော်plastic ကိုမှသူကဒီ legend တွေပို့ပြီးတော့ကြည်လင်ပြတ်သားအောင်လို့လုပ်ထားတဲ့ double shot PBT အဓိကအဖြစ်ဒီမှာကနှစ်မျိုးရှိတယ် PBT နဲ့ ABS နဲ့ပေါ့နော် PBT ကတိတ်ပြီးတော့ shiny မဖြစ်ဘူးတဲ့ဟိုသုံးတာကြာလာလို့ရှိရင်လေအဲ့လိုစီတဝင်းဝင်းဖြစ်နေတဲ့ပုံစံမျိုးဒီကောင်အဲ့ဒါမျိုးမဖြစ်ဘူးပိုကြကြအသုံးခံတယ်ဒါပေမဲ့ PBT က ABS ထက်အများတန်းပိုကောင်းတယ်ဆိုတာတော့မဟုတ်ဘူး switch ရဲ့အတွင်းပိုင်းကဒီလိုလေးရှိတယ်ပေါ့နော်ဒီကောင်ကပြောမယ်ဆိုထူတဲ့အထဲမှာပါတယ် key cap ထူတဲ့အထဲမှာပါတယ်ဒီကောင်ကိုကျွန်တော်တို့ဟောဒီမှာဒီလိုလေးတက်လိုက်မယ်ဆိုရင်တော့ဖြင့်တစ်ခုပြီးသွားပါပြီအဲ့ဒါမျိုးကိုကျွန်တော်တို့အစားဆုံးဆင်ရမှာဖြစ်ပါတယ်ဆိုတော့ဆင်နိုင်အောင်မယ်အဲ့နေအောင်မဆင်ရင်တစ်ခုပြောဖို့ကြံခဲ့တယ်ဒီ key cap တွေမှာနောက်ထပ် specification ကြည့်စီအားသူ့ရဲ့ profile ပေါ့နော်ဒီနေ့မှာကျွန်တော်တို့ keyboard နှလုံးဆင်မယ်လို့ပြောတယ်မလားတစ်လုံးကဒီကောင် ASA profile နောက်တစ်လုံးကကြတော့ cherry profile ကကျွန်တော်တို့တော်တော်များများသော gaming keyboard တွေမှာမြင်နေကြ profile ပေါ့နော်နည်းနည်း generic ဖြစ်တယ်ပေါ့ကျွန်တော်ကတော့ custom ဖြစ်တဲ့အတွက် custom ပဲဆင်မယ် cherry နဲ့တော့ဆန် I'm gonna cut that off man အနေဟာခဏနေအောင် key cap ထဲမှာဒီဘူးလေးပါသေးတယ်အဲ့ဒီဘူးလေးကကြတော့ extra key လေးတွေပေါ့နော်damn okay Mac user တွေအတွက်လည်းအဆင်ပြေတယ်ဗျာဒီမှာ command တို့ option တို့သုံးညနာသုံးလို့ရအောင်လို့သူတို့ optional လေးတွေထည့်ပေးထားတယ် okay enter ဆိုလဲသူကဒီမှာ enter ပုံစံအမျိုးမျိုးပေါ့နော် ISO type လားဘာ type လားညာ type လားအစုံရတယ်သုံးညနာ okay ဆိုတော့ဒီ ASA profile ကနည်းနည်းလေးပုံမှန်ထပ်ပို့ပြီးတော့ curvature နည်းနည်းပိုများတယ်ဆိုတော့ကျွန်တော်ကတော့စမ်းမရိုက်ဘူးသေးဘူးစမ်းကြည့်မယ်ပေါ့နော်ပြီးသွားရင်နှစ်ခုကိုရှင်းပြမယ်ဒီ box ထဲမှာဒီကောင်လေးပါတယ်ဒီ 2 လေးပါတယ်အဲ့ဒါကို key cap ပူလာလို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ key cap တွေဖြုတ်တော့မယ်ဆိုလို့ရှိရင်အဲ့ဒါလေးကိုဒီလိုထည့်ရမှာလားဟိုလိုထည့်ရမှာလားအဲ့ဆိုပါလာအောင်ဒါပါပဲဆိုတော့ဒီမှာကျွန်တော်တို့ keyboard ကိုဆင်နေပေါ့နော်ခဏဖြုတ်လိုက်တက်လိုက်ပြန်လုပ်နေရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီကောက်မှာပါတဲ့ stabilizer screw in stabilizer ဆိုတာကိုမေ့သွားတယ်ပေါ့နော်ဆိုတော့ stabilizer ကသူက PCB မှာအရင်တက်ရတာ PCB ကိုအနောက်ကနေတက်ရတာဖြစ်တဲ့အတွက်ကျွန်တော်က switch တွေကိုအရင်တက်လိုက်တယ်မလားအဲ့ဒါကို switch တွေကိုပြန်ဖြုတ် PCB ကိုအနောက်ကနေပြီးတော့ screw in stabilizer ကိုပြန်တက်ပြီး gasket တွေ foam တွေနဲ့ PCB နဲ့ကိုပြန်တွဲ case မှာပြန်တက်အဲ့လိုတွေလုပ်နေရတာတော်တော်လေးဟိုဥရွှန်နိုင်သွားတယ်ပေါ့နော်ဆိုတော့အဲ့ဒီအပိုင်းကိုတော့ကျွန်တော်တို့ဗီဒီယိုမှာရိုက်ထားလိုက်ရအောင်ဘာလို့လဲဆိုတော့အနုစိတ်တယ်အသေးစိတ်တယ်ဆိုတော့ကျွန်တော်တို့ကလည်းဒါ first try ဖြစ်တဲ့အတွက်ဒါကိုကောင်းကောင်းမှတ်တမ်းမတင်လိုက်ရဘူးပေါ့နော်စိတ်ဝင်စားရဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒါကိုတက်ထပ်တင်ပေးမယ်
ကျွန်တော် keyboard ကိုဆင်ပြီးသွားတဲ့အချိန်မှာဘာသွားပြီးတော့သတိထားမိလဲဆိုတော့ space bar အတန်ပေါ့နော် space bar တို့ backspace ဆိုအဲ့လိုမျိုး stabilizer တွေပါတဲ့နေရာတွေကအတန်เนี่ยတော်တော်လေးဝဲဆွဲနေတာဘာဖြစ်လို့လဲဆိုတော့ဒီ Monsgeek M1 မှာပါတဲ့default stabilizer တွေပေါ့နော်ဒီ keyboard မှာမဟုတ်ဘူး channel board တွေမှာလည်းအဲ့လိုပဲသူ့မှာ built-in ပါတဲ့ stabilizer တွေကတော်တော်ဝဲဆွဲတယ်ပြီးတော့ loop လည်းမလုပ်ထားဘူးပေါ့နော်ဆိုတော့ကျွန်တော်ဘယ်လိုလုပ်လိုက်လဲဆိုတော့ဒီ stabilizer တွေကို loop လုပ်လိုက်တယ် loop လုပ်လိုက်ပြီးတော့သုံးကြည့်တယ်သုံးကြည့်တော့လည်းအရင်ကထက်တော့အများကြီးပိုကောင်းသွားတယ်ဒါပေမဲ့နည်းနည်း redder လေးတွေကြံနေသေးတာမျိုးอ่ะရှိနေသေးတာ stabilizer မကောင်းဘူးဗျာအဲ့တော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ Jurox V2 ဆိုတဲ့third party ပေါ့နော်အဲ့ stabilizer အသစ်တစ်ခုဝယ်တယ်ဝယ်ပြီးတော့အဲ့ကောင်ကို loop လုပ်တယ် loop လုပ်ပြီးတော့အခုကျွန်တော်လက်ထဲမှာကင်ထားတဲ့နောက်ဆုံး final version ရတာပေါ့နော်ဆိုတော့အဓိကဒီ out of the box build နဲ့ကျွန်တော်နောက်ဆုံးလုပ်လိုက်တဲ့ဟာနဲ့မှာကွာတာဒီspace bar တွေ enter တွေ backspace တွေပေါ့နော်အဲ့ဒီဟာတွေအတန်ကိုတစ်ချက်ရှင်းထားထောင်ကြည့်နော်ဒါကဘာမှမလုပ်ရသေးခင်အတန် default အတန်10စားလောက်กว่าတယ်အတန်နေမဟုတ်ဘူးဒီရိုက်ရတဲ့ typing experience မှာလည်းအများကြီးကိုပိုကောင်းတယ်ဆိုတော့ဒီ keyboard ဆင်တဲ့ဝါသနာကတော့ပိုးကတော့ကျွန်တော်ဝင်သွားပြီလို့ပြောလို့ရတယ်ပေါ့နော်ကြွတွင်းနဲ့ဝင်သွားပြီပေါ့ဒီကောင့်ကိုဘလောက်တောင်ကျွန်တော်သဘောကျလဲဆိုလို့ရှိရင်အရှိတုန်းကဝယ်ခဲ့ဘူးသမျှသုံးခဲ့ဘူးသမျှ keyboard တွေအကုန်လုံးထပ်ပိုကြိုက်တယ်အရင်တုန်းကလည်းကျွန်တော် premium gaming keyboard တွေသုံးမှုတာပဲဒီလိုမျိုး build quality ဒီလိုမျိုးအတန်ထွက်ဒီလိုမျိုး feedback ရကိုမရတာဒါတော့မှကျွန်တော်ဆင်ထားတာဟာ entry level build လို့ပြောလို့ရတယ်ဆိုတော့ mid range build တွေ high end build တွေများတာဆိုရင်ဘယ်လိုများနေမလဲပေါ့နော်ဒါတော့ဆက်ပြီးတော့စောင့်ကြည့်ဖို့ပဲရှိပါတယ်ဆိုတော့ခင်ဗျားတို့ရောဒီ custom mechanical keyboard တွေကိုဘယ်လိုမြင်လဲခင်ဗျားတို့ဒါဆိုလို့ရှိရင်စမ်းပြီးတော့သုံးကြည့်ခြင်းမလားဒါမှမဟုတ်ခင်ဗျားတို့ဆင်မှုတဲ့ဒါမှမဟုတ်လက်ရှိသုံးနေတဲ့ custom mechanical keyboard တွေနဲ့ခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးခွင့်ရလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့